on your paper? You. Should it be you? Yes. Yeah. Yeah. Go on the beat out, no? မြန်မာနိုင်ငံမှာဤရတောက်သုံးမှုများပြားလာတာနဲ့အမျှနိုင်ငံတကာကနာမည်ကြီးမှတ်စိတ်တွေလည်းမြန်မာဘီယာဈေးကွက်တဲကိုထိုးဖောက်ဝင်ရောက်လာခဲ့ပါတယ်။ကားစပတ်ဘီယာအကယ်ဒမီကိုနိုင်ငံပေါင်းများစွာမှပြုလုပ်နေပြီးမြန်မာနိုင်ငံနဲ့ကိုက်ညီအောင်စီစဉ်ပြီးသင်တန်းပေးခဲ့ပါတယ်။ဘီယာနဲ့ပတ်သက်ပြီးတော့စားသွေးလက်တွေ့တင် ဘီယာကသဘာဝပစ္စည်းစုတာကိုမသိကြတဲ့လူတွေများတယ်။တင်တန်းတက်တဲ့သူတွေအပါအဝင်ဘီယာမရောက်တဲ့သူတွေကိုလည်းဘီယာကိုဘယ်လိုလုပ်လဲဆိုတာကိုလိုက်လံပြသတယ်။ကားစပတ်ကမြန်မာဘီယာရောက်တာမကြသေးလို့မြို့ကြီးတွေမှာစတင်ရောက်ချနေပြီးဆက်လက်တွေးချဲသွားဖို့လည်းရှိတယ်။ဘီယာဘယ်လိုထုတ်လုပ်တယ်လဲဆိုတာတွေကိုတင် ဒီပညာကိုအသုံးပြုပြီးကိုယ့်ရဲ့ဆိုင်မှာပြန်လဲအသုံးချတဲ့ရင်အထောက်အကူဖြစ်မယ်လို့သူကဆိုပါတယ်။အားလုံးကတော့ယူတဲ့ရင်က မြန်မာနိုင်ငံမှာပြုလုပ်နေတာဒုတိယအကြိမ်ဖြစ်ပါတယ်။ကားစပတ်မြန်မာကုမ္ပဏီမှာ1880ခန်းကစတင်ထုတ်လုပ်ခဲ့တဲ့ဒူပို့တစိုက်ကိုမြန်မာလူတူပို့အဖြစ်နဲ့ဖြန့်ချီထုတ်လုပ်တယ်လို့မြန်မာပြည်မှာပထမဆုံးအဖြစ်နဲ့ရိုးမတစိုက်ကိုလည်းမိတ်ဆက်ရောင်းချနေပါတယ်။ဒီသင်တန်းမှာတော့ဘီယာထိန်းသိမ်းပုံဘီယာအကြောင်းနဲ့ဘီယာပြုလုပ်ပုံတွေအပါအဝင်စီဘီယာတစ်ခွက်ငှဲ့တဲ့အ